အားလုံးပဲမင်္ဂလာပါရှင်။မြစ်ချနာတရင်ချနေရဲ့ဧပြီလ23ရက်နေ့ရေဒီယိုစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအပြင်နေယူနေကိုမီးရှို့ဖျက်ဆီးနေရကြောင်းရှီကူဒီရခန္တတောင်ကြော်ထပ်ပြေးတင်ဆောင်နေရပါတယ်။မန်ပန်ကျေးရွာနီးခမာချောင်းတလျှောက်ရွှေသူဝနေရကြောင်းကျွေးနွားတွေရဲ့စစ်ချက်မေပျောက်ဆုံးမှုအရင်းနဲ့ကြုံတွေ့နေရပါတယ်။ကတောင်မြို့နယ်အတွင်းရှိကျေးရွာတချို့ကနေယူနေတဲ့ကျောင်းဆောင်တွေကိုစစ်ကောင်စီစစ်ကြောင်းကမီးရှို့ဖျက်ဆီးခဲ့တဲ့အတွက်ဖျက်ဆီးမခံရသေးတဲ့အိမ်တွေကိုရာရင်စင်နေရောင်းချနေကြရတယ်လို့သိရပါတယ်။ဆရာနောက်ဆုံးရောက်ခဲ့ခြင်းနဲ့တရင်တွေကိုတင်ဆက်ပေးတော့မှာပါ။ကျမတို့ဆက်စင်တင်ဆက်သူမိုင်းနေဖြစ်ပါရယ်။မြစ်ချနာတရင်ချန်နေရဲ့အချိန်မို့ပါနာနေတင်ဆက်ထားတဲ့တိုင်းရင်သားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲချိန်လိုင်းတို16မီတာ19.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းတကြံပွဲတော်ခရိုင်နေတဲ့နေမတူပဲစစ်စီကကကျင်းပဖို့စစ်ကောင်စီရဲ့ရည်ရွယ်လှုံ့ဆော်ထားပေမဲ့ရေကစားသူတွေမရှိသလောက်နေပါနေပါတယ်ရုဆန်ကတက်ဆက်ပြီးမှာပါရှင်ကချင်ပြည်နယ်အတွင်းတကြံပွဲတော်ခရိုင်နေတဲ့နေမတူပဲစစ်စီကကကျင်းပဖို့စစ်ကောင်စီကရည်ရွယ်လှုံ့ဆော်ထားပေမဲ့ရေကစားသူတွေမရှိသလောက်နေပါနေတယ်လို့သိရပါတယ်ကချင်ပြည်နယ်အတွင်းကမြစ်ချနာဗမော်တနိုင်းနဲ့ချီဖွေစားတဲ့မြို့တွေမှာတကြံပွဲအတွက်ရေကစားမန်တပ်တွေကိုအရင်နေ့ကထက်တိုးချဲ့ပြုလုပ်ထားတာကိုတွေ့ရပေမဲ့လည်းလာရောက်ရေကစားတဲ့သူတွေနည်းနေသေးတယ်လို့မြို့ခံတွေကပြောပါတယ်ဗမော်မျိုးကတကြံပွဲကိုတော့ဗဟိုမန်တပ်အနီးမှာစစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေချထားပြီးတော့လမ်းပိတ်ကျင်းပနေတာဖြစ်ပေမဲ့ဗဟိုမန်တပ်ဖွင့်ပွဲကိုစစ်ကောင်စီဝင်ထမ်းတွေနဲ့တာပြုလုပ်ခဲ့ပြီးလာရောက်ရေကစားတဲ့ပြည်သူတွေမရှိတဲ့လောက်ဖြစ်နေတယ်လို့မြို့ခံတအူကပြောပါတယ်ဗမာတကြံကပထမတော့မန္တလေးလုံမယ်။ဒီကားကားတိုက်တိုက်နိုင်နိုင်လုံမယ်ပေါ့။ဒါပေမဲ့အခုကျတော့လုံကြီးမပြေးနိုင်ဘူး။လုံကြီးမပြေးနိုင်ဘူး။ကောက်ကွင်းတဲ့ညံကွင်းသွားတဲ့လမ်းမှာအဲဒီမှာဘူမန္တတခုပဲရှိတယ်။ကချင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့မြကျနာမြို့မှာလည်းတကြံပွဲတွေအတွက်ရေကစားမန္တတွေ6ခုထက်မနည်းဆောက်လုပ်ထားပေမဲ့ပုံမှန်ရေကစားသူအနည်းငယ်သာရှိတယ်လို့မြကျနာမြို့ခံအမျိုးသားတအူးကပြောပါရယ်။ညဘက်မှာတော့ပုံမှန်ပါပဲသူတို့ဒီဆိုးရတူရဲဆိုးနေကြဘူးလို့ဒီတိုင်းပုံမှန်ပဲအရင်ကတော့ဘူးစီရဒါအပြင်အခုလိုတကြံကာလအတွင်းမှာစစ်ကောင်စီကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုနာမည်ဖျက်ဖို့ရည်ရွယ်ပြီးပြည်သူလူထုကြားမှာဖောက်ခွဲမှုတွေပြုလုပ်လာနိုင်တဲ့အတွက်တတိထားစီလိုတယ်လို့လည်းပမော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေဒီကနေ့မှာတတိပေးစာထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီကနေပြီးခဲ့တဲ့နှစ်အောက်တိုဘာလ23ရက်နေ့ကလူပေါင်း80ကျော်အထိတေဆုံးခဲ့ရတဲ့အနံ့ပါလေကြောင်းတိုက်ခိုက်မှုနဲ့ပြီးခဲ့တဲ့ဧပြီလ17ရက်နေ့ကစကိုင်းတိုင်းကံပလူမြို့နယ်ဗစီကြီးကျေးရွာမှာလူပေါင်း100ကျော်တေဆုံးခဲ့ရတဲ့အထိလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဗမာမြို့နယ်အတွင်းမှာလည်းပြည်သူတွေအကြားဖောက်ခွဲဖျက်ဆီးမှုတွေမလုလာနိုင်ဘူးလို့မပြောနိုင်တဲ့အတွက်ဒီနေ့တကြံကိုအပြင်ထွက်ခြင်းမပြုဘဲရေကစားမန်တပ်တွေနားမသွားဘဲမိမိရဲ့နေအိမ်မှာပဲမိသားစုနဲ့ပျော်ရွှင်စွာဖြတ်တန်းကြဖို့ကိုလည်းတိုက်တွန်းထားပါတယ်ဒါအပြင်မင်းည9နှစ်လောက်ကလည်းမြစ်ချနာမြို့ကဗဟိုမန်တပ်မှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့လည်းသိရပါတယ်။ပြည်သူတွေဟာတကြံပွဲကိုပြီးခဲ့တဲ့2020ခုနှစ်ကနေကိုဗစ်ကရောဂါကြောင့်မဆင်နွှဲခဲ့ကြသလိုအာဏာသိမ်းပြီးနောက်မှာလည်းစစ်ကောင်စီပြုလုပ်တဲ့တကြံပွဲတွေကိုမဆင်နွှဲဘဲစတင်နေကြတာလည်းဖြစ်ပါတယ်။ဒီနှစ်တကြံမှာလည်းအာဏာသိမ်းစစ်ကောင်စီနဲ့မပူးပေါင်းဘဲစတင်ကြောင်းပြသဖို့အမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တော်လှန်ရေးအင်အားစုတွေကတိုက်တွန်းနှိုးဆော်ထားပါတယ်။ဒီလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့တရင်ကြောင်းရတွေကိုပေးဖို့ခြံနေဆိုရင်တော့မြစ်ချနာတရင်ချန်နေရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969633333 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။မန်ပန်ကျေးရွာနီးခမာချောင်းတလျှောက်ရွှေသူဝနေရကြောင်းကျွေးနွားတွေရဲ့စကြမေပြောက်ဆုံးမှုအရေးနဲ့ကြုံတွေ့နေရပါတယ်။ Tracer ကပေးဖို့ထားပါတယ်ရှင်။ဖခင်မြို့နယ်ဒွန်ပန်ကျေးရွာဦးစိုးမန်ပန်ကျေးရွာနီးမှာရှိတဲ့ခမာချောင်းတလျှောက်မှာရှိသူပုံမှုတွေရင်နာသွားတာမျိုးမရှိတဲ့အတွက်လာမယ့်နှစ်မှာကျွေးနွားတွေရဲ့စကြမေပြောက်ဆုံးမှုအရေးနဲ့ကြုံနေရတယ်လို့ဒေသခံတွေစီကနေသိရပါတယ်။အာနာသိပြီးတဲ့နောက်ပိုင်းကနေခမာချောင်းကနေဘခိုးတွေနဲ့ပါရွှေဆိုင်6ခုလောက်နဲ့ရွှေသူပုံမှုစတင်လာကြတာဖြစ်ပြီးလက်ရှိမှာတော့ရွှေဆိုင်30လောက်ဝင်ရောက်သူပုံနေကြတယ်လို့ဆိုပါတယ်။အထက်ပိုင်းနေရာဒေသခံပြည်သူတွေစကြဝဠာဖြစ်တမတ်ချားရီနေရာဖြစ်ပြီးကျင်းနွားအကောင်ရေတထောင်လောက်အတွက်စကြဝဠာပြောင်းမှာစိုးရိမ်နေရပြီလို့ဒေသခံသူကမြစ်ချနာတည်ချာနေကိုအခုလိုပြောပါတယ်။ဒါကဘာဆင်းကြတဲ့ကွန်တစ်စစ်နေပြမရာချစ်သူကွန်ကိုရရင်ကျွန်းကျော်ရပါဘူး။ငါမဆမ်းနေဆောင်ငါဒေနန်စီကောရခရခုငါဆက်ပါအခုသူတို့ကစကြဝဠာကိုရွှေတူးလိုက်တော့နွားသွားထားရင်လဲစားစရာမရှိအရန်ခက်နေတယ်။အစပိုင်းကခမာခကနေရေခတ်တောက်တာရေချိုးအဝိရှော်တုံးလာခဲ့တာသူတို့ရွှေတူလိုက်တော့တောက်လို့လည်းမရရေချိုးလို့လည်းမရတော့ဘူးဖြစ်သွားတယ်ခမာခနဲ့နေတဲ့ရေရင်းတွေအထိရေနောက်သွားတယ်
ကမ္ဘာချောင်းတဲ့လျှောက်ရှိသူဖို့နေရာတွေကိုဒေတာခံတွေအနေနဲ့အစပိုင်းကကံကွက်ခဲ့ပေမဲ့ဘေးအဖွဲ့အစည်းကမှအရေးယူဖြစ်ရှင်ပေးရမျိုးမရှိတဲ့အတွက်ချောင်းဝင်းနေမှာရှိတဲ့မြေနေရာဧကလေးစက်ထပ်မင်းနေပျက်စီးကုန်ပြီလို့အထက်ပါဒေတာခံကဆိုပါတယ်အရင်နှစ်တွေကရှိသူဖို့တဲ့ချောင်းဝင်းနေရာနာကြန့်ရှိနေတဲ့မြေနေရာမှာကျွေးနွားတွေကိုကြောင်းလို့ရသေးပေမဲ့လာမယ့်နှစ်တွေအတွက်တော့ခက
ဒီတော့အရန်ပြန်လှုပ်လာတော့စကြဲမြီတွေအကုန်ပြန်တူးလိုက်တော့ဒီနေ့တော့ခက်ပြီဒီနေ့တော့ကျွဲနွားရှိတဲ့သူတွေရောင်းလိုက်ရမလားပဲ လက်ရှိတွန်ပန်ကျေးရွာမှာအင်ဂျီ600ကျော်နဲ့မန်ပန်ကျေးရွာမှာအင်ဂျီ300လောက်ရှိပြီးအင်တိုင်းလူလူကျွဲနွားမွေးမြူရဲ့လုပ်တဲ့အတွက်ထောင်ကနန်းလောက်ရှိနေတယ်လို့ဒေတာခံကဆိုပါတယ်။စကြဲမြေအတွက်တာမကဒေတာခံပြည်သူတွေရဲ့လေယာစိုက်ပြည့်ရဲ့အတွက်ပါခမာချောင်းကနေအဓိကထားသုံးရတာကြောင့်ရေခမ်းမှုဖြစ်လာတဲ့အတွက်အချိန်မီလီမလုံလာနိုင်ပါဘူးလေဒေတာခံတွေကဆိုရင်နေကြပါတယ်။လက်ရှိရွှေက
စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအပြင်နေယူနေကိုပါမီရှုပ်ဖြတ်စည်းနေရကြောင်းရှီကူဒေရခန်တောင်ကျော်ထပ်ပြတင်ရှောင်းနေရပါတယ်ဂရိစ်ကပေးပို့ထားတာပါရှင်စစ်ကောင်စီဘက်ကနေလေရင်နဲ့ပုံချေတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်နဲ့ပါသူစစ်စင်တိုက်ခိုက်ပြီးနေအိမ်တွေပါမီရှုပ်ဖြတ်စည်းနေရကြောင်းရှီကူမြို့နယ်အတွင်းမှာရှိတဲ့ကျေးရွာပေါင်း18ရွာကဒေရခန်တောင်ကျော်လောက်လက်ရှိအချိန်ထိဘေးလွတ်ရာကိုထွက်ပြေးတင်ရှောင်းနေကြရပါတယ်လက်ရှိအချိန်ထိရရှိထားတဲ့စည်ရင်အရာထွက်ပြေးတင်ရှောင်းနေတဲ့ကျေးရွာ18ရွာရှိပြီးတော့ရွာလုံးတို့မီရှုခံလိုက်ရတဲ့ကျေးရွာတွေကတော့စီတာကျေးရွာ၊စီတောင်ကျေးရွာ၊မန်ဝင်းကျေးရွာ၊တုံးကောက်ကျေးရွာနဲ့မန်ခါကျေးရွာ၅ရွာတို့ဖြစ်တယ်လို့ရွှေကူ PDF တပ်ဖွဲ့ဝင်တို့ကမြင်ကျင်းသတင်းချက်တွေကိုပြောပါရတယ်။ပြီးခဲ့တဲ့မတ်လ23ရက်နေ့ကစစ်ကောင်စီဘက်ကနေမြေပြင်စစ်ကြောင်းတွေဝင်ရောက်လာပြီး KA PDF ပူးပေါင်းတပ်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့အပြင်ကျေးရွာတွေကိုမီးရှို့ဖျက်ဆီးတာတွေရှိခဲ့ပြီးတိုက်ပွဲဖြစ်ပွားနေချိန်မှာပဲစစ်ကောင်စီဘက်ကနေလေယာဉ်နဲ့ပုံချေတိုက်ခိုက်ခဲ့တာကြောင့်ရှိကမျိုးနယ်အတွင်းမှာရှိတဲ့ကျေးရွာပေါင်း18ရွာကလူဦးရေ1000ကျော်လာဟာလက်ရှိအချိန်ထိဘေးလွတ်ရာတောတောင်တွေထဲတင်းချောင်နေကြရတဲ့လို့အဆိုပါတပ်ဖွဲ့ဝင်ကဆိုပါတယ်။ရှောင်းနေရတော့ရှောင်းနေရတော့မီးလောင်ခံရတဲ့အိမ်မျိုးပြောပြက်သွားတဲ့အိမ်မျိုးဆိုတော့နေစရာမရှိသေးပါဘူးနော်။တောင်သူတွေကဘာမှလုံးကြံဖြစ်တော့သူတို့အိမ်မရှိတော့တာမျိုးတွေပဲဒီအကုန်ပါပြီဆိုတော့သူတို့ကဘာလုပ်မလဲ။သူတို့ဒီခုနေမှာမီးလောင်ပြင်းနေမှာဘာမှလုံးကြံမရှိတော့နေစရာကောက်ရိုးတင်ရှိတဲ့နေရာတော့ကြရတော့တော့ပါဒါပြင်မြို့တွေဘက်ကိုထွက်ပြေးတင်းရှောင်ကြတဲ့ဒေသခံတွေကိုစစ်ကောင်စီဘက်ကနေစစ်ဆေးတာတွေရှိနေပြီးဆွေမျိုးတွေအိမ်ကိုတင်းရှောင်ကြတဲ့သူတွေကိုလည်းလာရောက်စစ်ဆေးတာတွေလည်းရှိနေတယ်လို့ဒေသခံတူကပြောပါတယ်။မုန်းရှော့အနေနဲ့ HP ပြပ်ခါကလောရှင်ရဲ့ထုံးရဲပီတူတွေကိုကြောက်အောင်လုပ်တာသူတွေထုံးစံပေးလေ။ပီဒီအက်တပ်ဖွဲ့ဝင်ရဲ့ပြောပြချက်အရာလေချောင်းနဲ့6ရက်တိတိဘုံကျဲတက်ခိုက်ခဲ့ပြီးတော့ထိတွေ့တိုက်ပွဲမှာစစ်ကောင်စီနဲ့ KA PDF ပူးပေါင်းတပ်တို့ကြားမတ်လ23ရက်နေ့ကနေဧပြီလ8ရက်နေ့အထိတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်ရှိကူ PDF ရဲ့ထုတ်ပြန်ချက်အရမတ်လ30ရက်နေ့ကစပြီးစစ်ကောင်စီဘက်ကနေရှိကူမြို့နယ်အတွင်းကခြေရွာတွေကိုလေကြောင်းအသုံးပြုတိုက်ခိုက်ခဲ့ပြီးမြေပြင်နဲ့ပါထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်ကူတာတွေရှိခဲ့တယ်လို့သိရပါတယ်ကတားမြို့နယ်အတွင်းရှိခြေရွာချိုးဝါနေအိမ်တွေနဲ့ကျောင်းဆောင်တွေကိုစစ်ကောင်စီစစ်ကြောင်းတွေကမီးရှို့ဖျက်ဆီးခဲ့တဲ့အတွက်ဖျက်ဆီးမခံရသေးတဲ့အိမ်တွေကိုရာဒီစင်းနဲ့ရောင်းချနေရပါတယ်။နောက်မျိုးမျက်နေရတင်ဆက်ပေးမှာပါရှင်ကတားမြို့နယ်အတွင်းရှိကျေးရွာတချို့ကနေအိမ်တွေနဲ့ကျောင်းဆောင်တွေကိုစစ်ကောင်စီစစ်ကြောင်းတွေကမိရှုဖြစ်စီခဲ့တဲ့အတွက်ဖြစ်စီမခံရသေးတဲ့နေအိမ်တွေကိုရရိတ်စိမ်းနဲ့ရောင်းချနေကြတယ်လို့သိရပါတယ်။မိရှုတဲ့အထဲပါသွားမှကြောက်တဲ့အတွက်အရင်က30 80ရတဲ့ပြင်ထောင်အိမ်တွေကိုအခုချိန်မှာ30 30ဝန်းကျင်လောက်နဲ့ပဲရောင်းချနေကြတယ်လို့အိမ်ဝယ်ယူမှုကိုလိုက်လံကူညီဆောင်ရွက်ပေးနေတဲ့အမျိုးသားတူကပြောပါတယ်ဟုတ်တယ်အိမ်လုံးတွေရောင်းတာအိမ်တွေဆောက်ထားတဲ့ဟာတွေကိုရောင်းနေပြီးတော့မှပတ်စံလေးတွေစုထားပြီးတော့အတိုင်းနေကြပါမြေခွဲကတော့မရောင်းကြဘူးအဲအိမ်ကြီးပဲရောင်းကြတာနောက်ခေတ်ကောင်းမှပြန်ဆောက်မယ်ဆိုတဲ့ပုံစံမျိုးနဲ့ကိုအဲ့လိုရစုနေကြတယ်လို့လဲမိရှုခံရတဲ့အထက်ပါမသွားပေမဲ့စစ်ကြောင်းတွေကိုကြောက်တော့ထွက်ပြေးတင်းချောင်နေတဲ့ရွာသားတွေကတော့အခုချိန်ထိရွာသေးကိုပြန်လာမနေရကြတဲ့အတွက်ရွာမှာကျန်တဲ့သူတို့ရဲ့အိမ်တွေကိုမြေမရှုခင်ရတဲ့စိတ်နဲ့ရောင်းချနေကြတာဖြစ်တယ်လို့သိရပါတယ်အညီနာပဝန်ကျင်ကရာသားတွေကနဲ့တချို့နေအိမ်တွေကိုအလုံးလိုက်ဝယ်ယူကြပြီးတချို့နေအိမ်တွေကိုတော့တခုချင်းစီဖြုတ်ယူပြီးပြန်ဆောက်ဖို့ဝယ်ယူနေကြတယ်လို့သိရပါတယ်။ဒီနေ့စောပိုင်းကစစ်ကောင်စီစစ်ကြောင်းတွေကျေးရွာတချို့ကိုဝင်ရောက်ပြီးရွာသားတွေရဲ့နေအိမ်တွေနဲ့ကျောင်းဆောင်တွေကိုမိရှို့ဖျက်ဆီးကြတဲ့အတွက်အခုချိန်ထိရွာလုံးကျထွက်ပြေးတင်းရှောင်နေကြရပါတယ်။မြချနာသတင်းချန်နယ်ရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူ
အခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ်အဖ Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။